လုံးပဲမင်္ဂလာပါရှင်ဒီနေ့အိမ်မှာချက်ဖြစ်တဲ့ဝက်နံယိုမီတောင်လေးကိုလာပြီးတော့မျှဝေပေးပါမယ်ရှင်ပါဝင်တဲ့ပစ္စည်းလေးကတော့ဝက်နံယိုကျက်သွန်ဖြူကျက်သွန်နေစပလင်ပသက်ကောရှောက်ရွက်ဖြစ်ပါတယ်ရှင်ပြီးတော့အစင်တင်ပြုပြင်ထားပေးပါမယ်ရှင်ဒါဆိုလို့ရှိရင်အစင်တင်ဖြစ်ပါပြီရှင်ပြီးတော့ဟင်းရေးတဲပါမယ်ဟင်းရေးပူလာပြီဆိုရင်စားထက်ခုနပြတ်ထားတဲ့အစာပါလာလေးတွေကိုထည့်ပါမယ်ရှင်ပြီးရင်နနပင်အမီလေးပါထည့်ပါမယ်ရှင်ခုနမရိုက်ဖြစ်လို့ပါရှင်ရေစေးတန့်ရှင်းထားတဲ့ဝက်နံရိုးကိုထည့်ပါအရက်တာအတွက်ကတော့ညုတ်ကားမုံကြက်သားမုံငါးငံပြက်ရေးထည့်လိုက်ပါတယ်ရှင်တခါတည်းအလုံးရောပြီးတော့ပြုတ်ပေးပါမယ်ရှင်ဝက်နံရိုးပြုတ်တာတော့အစိမ်နည်းနည်းပေးရပါတယ်နော်တနားရီဝက်လောက်တော့ပြုတ်ပေးရပါတယ်ရှင်စင်စင်ဆက်ဆက်ဟင်းရေးကြိုက်သူအတွက်ကတော့ဒီဟင်းကလိုက်တယ်နော်ဆက်ရတာလည်းလွယ်ကူပါတယ်အရန်လက်စကောင်းပါတယ်ရှင်လိုက်ဆက်ကြည့်ပါနော်နိုင်ဝက်လောက်တယ်လာပြီးနောက်ဝက်နံရိုးလည်းနှုတ်ဤပြီဆိုရင်အိုးချရပါပြီရှင်အရှင်ရေဆက်ဖို့အတွက်ငုတ်တီအစိမ်းကိုထောင်းပေးပါမယ်ရှင်စားအနှင်းငယ်ထည့်ပြီးတော့ထောင်းပါမယ်ရှင်အချင်းရေးဖြော်ပါမယ်ချင်းစုပ်ပြုတ်ရည်ကိုပကံလုံးထဲလိုက်ပါထောင်းထားတဲ့ငရုတ်သီးအစိမ်းကိုထည့်ပါမယ်တံပြတ်တီးလေးညစ်ထက်ဖြတ်ထားတဲ့နံနံပင်ကိုထည့်လိုက်ပါမယ်ချင်းအရတာမိကြည့်ပြီးတော့နည်းနည်းပေါ်နေလို့ပါငါပြတ်ရေးထည့်လိုက်ပါတယ်ရှင်အရှင်ရည်လည်းဖြော်ပြီးဆိုရင်ဝက်နံရိုးလေးကိုစီရည်လေးတွေထည့်ထားပေးလိုက်ပါနော်ပြီးရင်အပေါ်ကနေအချင်းရည်ကိုလောင်းထည့်လိုက်ပါမယ်ရှင်ဒါဆိုရင်ဝက်နံရိုးမီတောင်းစင်ဆက်ဆက်လေးစားဖို့အစင်တင်ဖြစ်ပါပြီရှင်ဗီဒီယိုအဆုံးထိကြည့်လာပေးတဲ့အတွက်အရန်ကျေးဇူးတင်ပါတယ်ရှင်နောက်ဗီဒီယိုမှာပြန်ဆုံတွေ့ကြမယ်ရှင်